Hello ဟိုကျွန်တော်ဒီဗီဒီယိုလေးမှာကျွန်တော်တို့ဒီ ARB spoofing ဆိုတဲ့ဒီ tool လေးပေါ့နော် tool လေးကိုကျွန်တော်ကမသွားခင်ARB spoofing လုပ်တဲ့ tool လေးပေါ့နော်လုပ်တဲ့ tool လေးကိုမသွားခင်ကျွန်တော်တို့ကဒီ module လေးနဲ့လည်းရင်းနေတော့အောင်ပြီးတော့ဒီစလိုက်လုံးမဲ့လူတွေရှိရင်လည်းကျွန်တော်အဆင်ပြေအောင်အစပိုင်းလေးကိုကျွန်တော်အရင်ပြောမယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင်ဒီမှာကျွန်တော်ပြပေးမယ်အဲ့ကျွန်တော်တို့ attacker machine ပေါ့နော်A ဆိုပြီးတော့ရှိမယ်ကျွန်တော် attacker machine A ကိုထားလိုက်မယ်ပေါ့နော်ကျွန်တော်တို့ hacker ကြီးပေါ့နော် hacker ကြီးကဒီ A ဆိုတဲ့ကွန်ပျူတာမှာဟုတ်ပြီးတော့ကျွန်တော်တို့ဒီမှာဒီ wireless access point ဒါမှမဟုတ် network ကိုချိန်ဖို့ switch ဒါမှမဟုတ် router ပေါ့နော်ရှိမယ်ဟုတ်ပြီးတော့သူ့ကိုချိန်တဲ့ကျွန်တော်တို့ B C ဆိုပြီးတော့ရှိမယ်ပေါ့နော်ဟုတ်ပြီးအဲ့တော့ကျွန်တော်တို့သူ့မှာက IP ကတန်းတော့ပေါ့နော်ဒီမှာတော့ရေးမနေတော့ဘူးတန်းတော့2ရှိမယ်2ကကြတော့တန်းတော့3ရှိမယ်ပေါ့နော်အဲ့တော့ router က1လာမယ်ပေါ့နော် for gateway အနေနဲ့သူကရှိမယ်ပြီးရင် attacker ကကျွန်တော်နောက်မှချိန်တဲ့ပုံစံ fold လုပ်လိုက် DHCP server နဲ့ချပေးရပါတော့ဒါနမူနာလေးပါဟုတ်ပြီးတော့ကျွန်တော်တို့ဒီအမှာ IP address တွေရှိတယ်အဲ့တော့ကျွန်တော်တို့ကဒီ wireless access point ကို crack လို့ရလာတာဖြစ်ဖြစ်ဒီသူများရဲ့ network ထဲကို ethernet cable နဲ့ပဲအချောင်ရသွားပဲဖြစ်ဖြစ်ပေါ့နော်အဲ့ခါကျွန်တော် network ကို scan မယ်ဆိုလို့ရှိရင်ကျွန်တော်တို့က ARP ကိုသုံးလို့ရပါတော့ ARP နဲ့ pin လိုက်မယ်ဟုတ်ပြီတော့ကျွန်တော်တို့သူကဘယ်လိုလုပ်ရလဲဆိုလို့ရှိရင်ကျွန်တော်တို့သူ့မှာသူ့ရဲ့ဒီ network IP ring ကိုသူကလိုရလိမ့်မယ်အဲ့တော့ကျွန်တော်ငါပြမယ်အဲ့တော့ကျွန်တော်တို့ terminal လေးဖွင့်လိုက်မယ်နော်ပြီးရင် IF config ဟုတ်ပြီတော့ကျွန်တော်ဆိုကျွန်တော်ကဒီမှာဆိုလို့ရှိရင် ethernet ကနေ cable ထိုးပြီးတော့ချိန်ထားတာတန်းဆိုတော့ကျွန်တော်တို့သူရဲ့ကျွန်တော်တို့ကတန်းပေါ့နော်ဆက်နံပါတ်က24ဘာကိုပြောရလဲဆိုတော့ 255.255.255.0 ပေါ့နော်အဲ့ကျွန်တော်တို့ /24 သူရဲ့ network rate ပြီးရင်ကျွန်တော်တို့ broadcast IP အနေနဲ့ကဒီမှာတန်းတော့25ဟုတ်ပြီတော့ကျွန်တော်တို့ဒါဆိုကျွန်တော်တို့ရဲ့ချိတ်တဲ့ IP ကိုကြည့်ပြီးတော့ဆက်နံပါတ်တွေကိုကြည့်ပြီးတော့ကျွန်တော်တို့ range သတ်မှတ်လို့ရရောနော်ဟုတ်ပြီတော့ကျွန်တော်တို့က ARP ဆိုတဲ့ command လေးနဲ့ -a ဆိုပြီးတော့ option လေးလိုက်ကnot command form ဖြစ်သွားတယ်အဲ့တော့ကျွန်တော်တို့ root user အဖြစ်ပြောင်းပေးလိုက်အောင်ပြီးရင် clear ARP -a ဟုတ်ပြီးတော့ကျွန်တော်တို့ဒီမှာဆို ethernet 0ကျွန်တော် cable နဲ့ချိတ်ထားတယ်တဲ့ဘယ်ကိုလဲဆိုလို့ရှိရင်တန်းတော့1ဆိုတဲ့ကျွန်တော်ရဲ့ဒီ wireless router ပေါ့နော် wireless router စီကိုချိတ်ထားတန်းတော့1သူ့ရဲ့ IP wireless router ရဲ့ IP ပြီးရင်သူ့ရဲ့ MAC address ပေါ့နော်ဒီလိုမျိုးကျွန်တော်ဘယ်မှာနောက်ထပ်တွေ့ရမလဲဆိုတော့ကျွန်တော် net discover 2တွေတုံးရင်ကျွန်တော်ဒီအတိုင်းလေးပဲပေါ့နော်သူ့ရဲ့ IP ကိုပြပြီးရင်ဒီ MAC address ကိုပြပြီးအဲ့တော့ဒီ ARP ကခုနက iDevil ပဲပေါ့နော်ကျွန်တော်တို့ ARP ကနေကျွန်တော်တို့က request လုပ်လိုက်တယ် ARP ping ကနေဟုတ်ပြီးတော့ကျွန်တော်တို့ဘာကို request လုပ်လိုက်လဲဒီမှာတန်းတော့2ဆိုတာဘယ်လိုစီမှာရှိလဲဆိုပြီးတော့ကျွန်တော်တို့ပို့လိုက်တယ် broadcast ပေါ့နော် broadcast ပို့လိုက်တယ်အဲ့တော့သူ့ရဲ့ MAC address ကနေ reply ပြန်လာတယ်ငါတန်းတော့2မှာရှိတယ်ငါရဲ့ MAC address ကဘယ်လောက်ဆိုပြီးတော့ပြန်လာတယ်အဲ့တော့3မှာလည်းထုံးတဲ့နိုင်ပဲငါတော့ MAC address ကဘယ်လောက်ငါရဲ့ IP ကဘာငါ MAC address ဘယ်လောက်ငါရဲ့ IP ကဘာဆိုပြီးတော့ဒီကျွန်တော်တို့အတက machine က request လုပ်လိုက်တဲ့အတွက်သူတို့ဘက်က reply ပြန်လာရပါတော့ဒီ table လေးကိုအသုံးချသွားတာဟုတ်ပြီးတော့ကျွန်တော်တို့ပိုင်းတုံးမှာကြတော့ကျွန်တော်တို့ဒီ ARP packet တွေ create လုပ်ဖို့ရတဲ့အတွက်ကျွန်တော်တို့ skb ဆိုတဲ့ module လေးကိုသုံးမယ်အဲ့တော့ကျွန်တော်တို့ skb မှာဒီ Google မှာ skb လို့ရှာလိုက်ရင်ဒီမှာ documentation တွေရှိလိမ့်မယ်အဲ့တော့ကျွန်တော်ကထိတ်ဆုံးက skb.net ကိုဝင်လိုက်မယ်ပေါ့နော်ပြီးရင်ကျွန်တော်တို့ဒီမှာသူ့ရဲ့ source code ကို download ဆွဲပြီးတော့လည်း install လုပ်ရတယ်။ပြီးတော့သူက
ပြထားပါတယ်ပြီးရင်ကျွန်တော် official online HTML documentation မှာအသုံးပြုပုံတွေတွားဖတ်လို့ရပါတယ်အဲ့တော့ကျွန်တော်က use ကိုတန်းသွားလိုက်မယ်ပေါ့နော် use မှာကျွန်တော်တို့အသုံးပြုသွားမှာကကျွန်တော်တို့ကခုနကသဘောတရားအရာကျွန်တော်တို့က packet request land လုပ်ရမယ်ပေါ့နော်ပြီးရင်သူဟိုဘက်က response ပြန်တာကိုစောင့်ရမယ်ဆိုတော့ကျွန်တော်တို့အနေနဲ့ဒီမှာဆိုလို့ရှိရင်ဘာလဲဆိုတော့ send and receive လို့ send packet ပေါ့နော်သူကကြတော့ packet တွေ send တာဟုတ်ပြီဒါရပြီဒီမှာဆိုကျွန်တော်တို့ receive မှာကျွန်တော်တို့ send and receive ဆိုတဲ့အတွက် s ထိပ်ဆုံး s နဲ့ r ကိုယူပြီးတော့သုံးထားပါတယ်တဲ့ဟုတ်ပြီအဲ့တော့ဒီမှာဆိုကျွန်တော်တို့သူနမူနာပြထားတာတွေလည်းအများကြီးပေါ့နော်ဒီမှာ DNS server name တွေရောလှမ်းပြီးတော့ pin တာတွေ IP address တွေရောဟုတ်ပြီအော်ကျွန်တော်ကစမယ်ဆိုတော့ကျွန်တော်တို့ဒီမှာဆိုလို့ရှိရင်ကျွန်တော် mk ti က -b test test net ဆိုပြီးတော့ကျွန်တော်ဒါအထွေတိဆောက်လိုက်မယ်ပြီးမှဒီထဲပဲဝင်လိုက်တော့မယ်ပေါ့နော်ဟုတ်ပြီအော်ကျွန်တော်တို့ nano test editor ကျွန်တော်ကသုံးသွားမယ်ကိုကြိုက်တဲ့အသုံးရပါတယ်now SCA anania scanner တော့ပိုင်းဆိုပြီးတော့လုပ်လိုက်မယ်ပြီးတော့ကျွန်တော်တို့ကဒီ skp ကို install လုပ်ဖို့ကလည်းလွယ်လွယ်လေးပါ sorry ပါ bit 3 install SCA ပြီးတော့ skp ဆိုလို့ရှိရင်ရပါပြီဘာမှဒီတိုင်းဒီလိုစုပ်ကုန်းနဲ့လည်းလုပ်ရင်ရတယ်ပေါ့နော်ကျွန်တော်ကတော့ install ပြီးတော့ဆိုတော့ clear ပြန်လုပ်လိုက်မယ်အဲ့တော့ nano network scanner create လုပ်ခဲ့ရဘူးနားတော့ဟုတ်ပြီ scanner.by ဟုတ်ပြီကျွန်တော်တို့ import skp.all ပေါ့နော်သူရဲ့ဒီ .all ဆိုတဲ့ class အကုန်လုံးကိုကျွန်တော်တို့ခေါ်လိုက်မယ်ပြီးရင်ကျွန်တော်တို့အဲ့ဒါကို skp ဆိုပြီးတော့ပြန်လုပ်လိုက်မယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့စမယ်ဆိုရင်ကျွန်တော်တို့ခုနကသဘောတရားအရာပေါ့နော်ခုနသဘောတရားအရာကျွန်တော်တို့ကပို့မဲ့ packet ကိုအရင်လုပ်ရမယ်ဟုတ်ပြီတော့ကျွန်တော်တို့ပြန်ပြီးတော့ကြည့်အောင်အဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ရဲ့ network အရာကျွန်တော်တို့ကဘယ်မှာရှိမလဲ10.10.10နဲ့ select က network 12 MB က24ကိုသုံးရမှာပေါ့နော်အဲ့တော့ကျွန်တော်တို့ကဒီမှာဆိုလို့ရှိရင် skp ရဲ့ .arp ဆိုတဲ့ကျွန်တော်တို့ broadcast range လေးကိုရေးပြရမယ်အဲ့တော့ကျွန်တော်တို့ဒီထဲမှာကြတော့ဘာမှမရေးခင်သူ့ကိုကျွန်တော်တို့ arp equal to skp.arp ဆိုပြီးတော့ဒီထဲကဟာတွေအကုန်လုံးပေါ့နော်2 function ထဲမှာပါတာအကုန်လုံးကိုကျွန်တော်တို့ဘာ arp ထဲကိုပို့ပြီးတော့ကြည့်မယ်ပေါ့နော်ကြည့်မယ်ဆိုတော့ print arp.show ဆိုတဲ့ function command လေးကိုသုံးသွားမယ်အဲ့တော့ Python 3နဲ့ run မယ်ဟုတ်ပြီကျွန်တော်ဒီမှာ ARP packet အနေနဲ့ကျွန်တော်တို့ OP မှာကျွန်တော်တို့က operation ဘာကိုလုပ်မှာလဲဆိုတော့ကျွန်တော်တို့ဒီ who has က1လို့ပြောလို့ရတယ်ပေါ့နော် who has ဘယ်သူစီမှာရှိလဲအဲ့တော့ကျွန်တော်တို့ကဒီမှာ PDSD မှာပြင်ရမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာနောက်လဲတွေ့လာမှာကဘာလဲဆိုတော့ဒီမှာ SRC ဆိုတာက source ပေါ့နော်ကျွန်တော်တို့ network ထဲမှာpacket တွေ data တွေပို့မယ်ဆိုလို့ရှိရင်ကျွန်တော်တို့ကပို့ရင်ကျွန်တော်တို့က source ကျွန်တော်တို့ကလက်ခံမယ်ဆိုကျွန်တော်တို့က destination ဖြစ်တယ်ပေါ့နော်ဟိုဘက်ကလှမ်းပို့တဲ့အရင်းမြစ်ဖြစ်လို့ဟိုဘက်ကလာတဲ့အတွက်ဟိုဘက်က source ကျွန်တော်တို့က destination ဒါကိုသူကဒီမှာ SRC အတူကောက်ရေးထားတယ် DSD ကကြတော့ destination HW က hardware ပေါ့နော် hardware source မှာကြတော့ကျွန်တော်တို့ရဲ့ ethernet network ရဲ့ MAC address ရှိမယ်ပြီးရင်ကျွန်တော်တို့ IP ရှိမယ်ပေါ့နော်ဒီ hardware destination မှာကြတော့ကျွန်တော်တို့က0ရွယ်ဖြစ်နေတယ်အဲ့တော့ကျွန်တော်တို့ကပြင်ပေးရမယ်ပေါ့နော်အဲ့တော့ကျွန်တော်ရဲ့ network range ရ10.10.10ကျွန်တော်ရဲ့ IP ပြီးရင်7 MB က24အဲ့တော့24ဆိုတော့ကျွန်တော်တို့တက်အောက်တက်ထိတော့တူမယ်ပေါ့နော်နောက်ကဖိုးအောက်တက်မှာပဲကွဲသွားတာအဲ့တော့ကျွန်တော်တို့ကဒီမှာပြန်ပြင်လိုက်မယ်ဘယ်လိုပြင်မလဲဆိုတော့ကျွန်တော်တို့က skp.arp မှာကျွန်တော်တို့ destination က DSD အဲ့မှာကျွန်တော်တို့က IP ဖြစ်တဲ့အတွက် P
dsd equal ဆိုပြီးတော့ကျွန်တော်တို့ရဲ့ network range ထည့်ပေးလိုက်မယ်တို့ကျွန်တော်တို့ string အနေနဲ့ထည့်ပေးရမှာပေါ့နော်အဲ့တော့ကျွန်တော်တို့ double quote ထဲမှာထည့်လိုက်မယ်အဲ့တော့ 10.10.1/24 set number လေးနောက်ကလိုက်ပေးလိုက်မယ်ဟုတ်ပြီဒါဆိုကျွန်တော်တို့ save ပြီးတော့ပြန်တစ်ချက်ကြည့်မယ်ပိုင်း3 network scanner.py ဟုတ်ပြီတော့ကျွန်တော်တို့ဒီမှာဆို PDSD နေရာမှာ 0.0.0 ကနေကျွန်တော်တို့ network rate ပြောင်းသွားပြီပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီဟာတော့အဆင်ပြေသွားပြီအဲ့ပြီအဲ့ကျွန်တော်တို့အနေနဲ့နောက်ထပ်ကျွန်တော်တို့ network အရာတော့ဒီ network range ကြီးတစ်ခုလုံးကိုထည့်ပေးပြီးသွားပြီအဲ့တော့ကျွန်တော်တို့ကဒီ network ထဲမှာရှိတဲ့ device တွေအကုန်လုံးကိုဒီ request လှမ်းလုပ်မှာဖြစ်တဲ့အတွက်ကျွန်တော်တို့ MAC address မှာ broadcast MAC address ထည့်ပေးရမယ်ပေါ့နော် broadcast MAC address ကကျွန်တော်တို့ဘယ်လိုထည့်မလဲဆိုလို့ရှိရင်သူ့ကိုကျွန်တော်တို့က packet ထဲမှာကျွန်တော်တို့ broad _cas broadcasd ကပြီးရင် mac လို့ပေးလိုက်မယ်ပြီးရင်ကျွန်တော်တို့က skp.eth ရ eta ဆိုပြီးတော့ရှိရယ်သူကဒီမှာဒါကိုကြည့်ပြီးတော့ယူထားပါတော့ဒီမှာကျွန်တော်တို့ eta ဆိုလို့ရှိရင်ဒီမှာကျွန်တော်တို့ရဲ့ MAC address လာမယ်ဒီမှာလည်းအဲ့တိုင်းပဲပေါ့နော်အဲ့တော့ကျွန်တော်တို့က broadcast mask ကို .show နဲ့ပြင်broadcast broadcast mac mask.show ဆိုပြီးတော့ကြည့်လိုက်မယ်ပြီးရင်ကျွန်တော်တို့ပိုင်း3 network scanner.py ဟုတ်ပြီကျွန်တော်တို့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ PDSD မှာတော့ကျွန်တော်တို့ထည့်ခဲ့ network range source ကတော့ကျွန်တော်တို့ရဲ့ IP ကျွန်တော်တို့ရဲ့ MAC address ဆိုပါတော့အဲ့တော့ကျွန်တော်တို့ထည့်လိုက်တဲ့ ether skp.ether မှာကြတော့ကျွန်တော်တို့က destination FFF ဆိုတော့ပြင်စရာတော့မရှိဘူးဒါပေမဲ့တစ်ခါတည်းပြင်ခဲ့ရင်ပို့ပြီးတော့ဆင်ပြအောင်နော်ဟုတ်ပြီ source မှာတော့ကျွန်တော်တို့ရဲ့ MAC address ပဲဟုတ်ပြီတော့ဒီ FFF တွေကဘာလဲဆိုတော့ broadcast MAC address ပေါ့နော်ဒီ device တွေအကုန်လုံးရှိတယ်များ network ချိတ်ထားတဲ့ device တွေအကုန်လုံးစီကို request LAN လုပ်မယ်တဘောမျိုးပေါ့နော် broadcast ကိုနားလည်မယ်လို့ထင်ပါတယ်အဲ့တော့ကျွန်တော်တို့ကသူ့ကိုတတ်မှတ်ဖို့ရန်အတွက်က DHT ဆိုပြီးတော့ရေးပြရမယ်တဲ့အဲ့တော့ကျွန်တော်တို့က nano network scanner.py ပြီးရင် skp.ether နောက် ether ရဲ့ parenthesis ပေါ့နော်ဒီထဲမှာကျွန်တော်တို့က ffဆိုပြီးတော့တတ်မှတ်လိုက်မယ်ဟုတ်ပြီဒါဆိုရရောနော်အဲ့တော့ show နေတော့ကြည့်မနေတော့ဘူးဟုတ်ပြီတော့ကျွန်တော်တို့ကဒီ broadcast mask အတွက်ကော network ring ကိုတတ်မှတ်ပြီးသွားပြီဆိုတော့ကျွန်တော်တို့ကဒီ packet လေးကိုထုတ်လိုက်မယ်ဆိုတော့ကျွန်တော်တို့ ARB BROAD CASD broadcast ARB broadcast လို့ပေးလိုက်မယ်ပြီးရင်ဒီမှာကျတော့ကျွန်တော်တို့က BROAD CASD broadcast MAC address / ပြီးရင် ARB ဆိုပြီးတော့ကျွန်တော်တို့လုပ်လိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာကျွန်တော်တို့ထုတ်လိုက်တဲ့ packet လေးကိုပြန်ပြီးတော့ကြည့်မယ်.show .show ပိုင်း3 network scanner.py ဒီမှာတော့ကျွန်တော် packet ထုတ်လိုက်တော့ကျွန်တော် ethernet မှာ destination က broadcast MAC address ပြီးရင်သူ့ရဲ့ဒီ IP မှာဆိုလို့ရှိရင် network rate ဟုတ်ပြီးတော့ကျွန်တော်တို့ဒီဟာကို send ပို့ဝယ်ကြံတော့ဗောနော်ပို့မယ်ဆိုတော့ကျွန်တော်တို့ကဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဘာကိုသုံးရလဲဒီမှာသူပြောခဲ့တဲ့ send and receive ပေါ့နော်ကျွန်တော်တို့ကပို့ပြီးတော့ဟိုဘက်က reply ပြန်တာကိုလည်းလက်ခံအောင်ပါဗောနော်လက်ခံပြီးမှကျွန်တော်တို့ဒီပြန်ပြီးတော့ပြန်တဲ့ IP တွေကိုမှတ်ရမှာဆိုတော့ send and receive SR ဆိုပြီးရှိမယ်အဲ့မှာကျွန်တော်တို့SR ဆိုတဲ့ function လားဟုတ်ပြီကျွန်တော်တို့ SR တဲ့ SR ဆိုတော့ SR send and receive အမှ packet ဆိုတော့ ပြီးရင်ကျွန်တော်တို့သူ့ရဲ့ packet function လေးကိုသုံးပါမယ်အဲ့တော့ ARB _ BROAD CASD broadcast အဲ့တော့ကျွန်တော်တို့ဒီ skp.srb ပေါ့နော် skp.srb ရဲ့ function ကနေကျွန်တော်တို့ဒီ send and receive လုပ်မယ်ပေါ့နော်ဟုတ်ပြီတော့ကျွန်တော်ဒီမှာ documentation မှာဆိုလို့ရှိရင်သူကပြထားတာ send and receive function ကတဲ့ the head of skp ဟုတ်ပြီဒါတော့တည်ရပေါ့နော်ဒီ packet တွေပုံမှာပြန်ပြီးတော့လက်ခံမှာဟုတ်ပြီအဲ့ထက်ဒီမှာသူကဒီကျွန်တော်တို့သူကနေ request လုပ်လိုက်လို့ဟာရလာတဲ့ဟာကြီးရတဲ့ဒီမှာ return အဖြေပြန်လာရပေါ့နော်အဲ့မှာ
list နှစ်ခုထဲမှာတဲ့ a couple of two list နှစ်ခုပြန်လာတယ်တဲ့အဲ့ထဲမှာပထမဆုံး list ထဲမှာပေါ့နော် list ထဲက element မှာဆိုလို့ရှိရင်တဲ့ list ထဲကပထမဆုံး element မှာကတဲ့နောက်ထပ် list တစ်ခုပဲအဲ့ဒီနောက်ထပ် list မှာ packet set နဲ့ answer ပါမယ် second list မှာကြတော့ပြန်မဖြေတဲ့ IPA ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီ skb.srp ကို answer က answer ကောမှာဆိုပြီးတော့သူ့ကို variable ထဲမှာထပ်ပါနော် answer ဆိုတော့အဖြေရဲ့ answer က answer ဆိုတော့အဖြေမပေးတာရဲ့ပေးတာရဲ့ပေါ့နော်အဲ့တော့ကျွန်တော်တို့ဒီ request လုပ်တဲ့နေရာမှာကျွန်တော်တို့က time out ပေါ့နော်တစ်စက္ကန့်အတွင်း reply မပြန်ရင်နောက်ထပ် IP တခုကို string ပေးဖို့ကိုကြတော့ကျွန်တော်တို့ကဒီမှာ time out equal to 1ဆိုပြီးတော့သတ်မှတ်လိုက်ပါဒါမှကျွန်တော်တို့ပို့ပြီးတော့မြန်မယ်ပေါ့နော်ကျွန်တော်ကခါတဲ့ဒီမှာပဲသတ်မှတ်လိုက်တော့မယ်ဟုတ်ပြီအော်ကျွန်တော်တို့ print print ပြီးရင်answer က answer.show print print answer က answer.show ဟုတ်ပြီအော်ကျွန်တော်တို့ဒီမှာနည်းနည်းလေးကွဲသွားအောင်ကျွန်တော်က print dash dash into 20 dash dash မှာကျွန်တော်က string ပုံစံလေးဟုတ်ပြီဒါဆိုရနည်းနည်းလေးကွဲပြားတွေ့အောင်လို့ပေါ့နော် Python လေး network scanner.py enter အဲ့မှာဆိုကျွန်တော်တို့ဒါကအဖြေပြန်မပေးတယ်ပေါ့နော် answer list တွေအဲ့မှာဆိုလို့ရှိရင်ကျွန်တော်တို့တန်းတော့ဒီမှာသူ့ရဲ့ network rate 102255ဒီကျွန်တော်တို့သူက request လုပ်ထားတယ်အဲ့မှာ reply ပြန်လာပြီပဲတွေ့ရပါတော့အဲ့မှာကျွန်တော်တို့ packet 255ပို့တာကိုကျွန်တော်တို့အနေနဲ့ပြန်ပြီးတော့လက်ခံရရှိတာ1 packet နဲ့1 answer ပဲပေါ့နော်အဲ့ဒါကဘာလဲဆိုကျွန်တော်တို့ရဲ့ home router ပေါ့နော်အဲ့မှာတန်းတော့1ကအဲ့မှာကျွန်တော်တို့ဒီမှာကျွန်တော်တို့ပို့လိုက်တဲ့ packet ပေါ့နော်ဒီမှာဒီဟာလေးနဲ့ခြားထားတယ်မြားလေးနဲ့ခြားထားတယ်အဲ့တော့ဒီမှာ print dash dash 20ဆိုပြီးတော့လုပ်လိုက်တာကဒီမှာခြားပေးထားရပေါ့နော်အဲ့တော့ကျွန်တော်တို့ဒီဟာက answer list နဲ့ဒီအောက်မှာက answer list ပေါ့နော်အဲ့တော့ကျွန်တော်တို့လိုချင်တာက network ထဲမှာရှိနေတဲ့ IP address တွေကိုပဲပေါ့နော်ဒီမရှိတာတွေမလိုချင်ဘူးဟုတ်ပြီးတော့ကျွန်တော်တို့သူက list လို့ပြောထားတော့ကျွန်တော်တို့ကဒီမှာ index number သတ်မှတ်လိုက်ရင်ကျွန်တော်တို့လိုချင်တာကိုပဲရမှာပေါ့နော်ဘာကိုလိုချင်တာလဲအဖြေပြန်ပြီးတော့အဖြေပြန်တာကိုလိုချင်တာအဲ့တော့ကျွန်တော်တို့က nano network scanner.py အဲ့မှာကျွန်တော်တို့ answer ကိုဖြုတ်လိုက်တော့မယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့က network ထဲမှာရှိလို့ reply ပြန်တဲ့ answer ကိုပဲလိုချင်တာအဖြေမပေးရမလို့ချင်ဘူးပေါ့နော်ဟုတ်ပြီအော်ကျွန်တော်တို့ list မှာကျွန်တော်တို့က index တက်မှတ်မယ်ဆိုတော့0ပေါ့နော်ဒီ list ရဲ့တဘောတရားကဘယ်လိုမျိုးလဲဆိုတော့ကျွန်တော်တို့ဒီ list တွေမှာအဲ့ element ပေါ့နော်ပါဝင်တဲ့တန်ဖိုးကနှစ်ခုရှိရဲဆိုလို့ရှိရင်ကျွန်တော်တို့ကပထမဆုံး element ကို1လို့စမယူ0ကနေစရေးရအဲကြောင့်ကျွန်တော်တို့ကပထမဆုံး element ကိုအဖြေကတူရဲ့ documentation မှာပြောထားတယ်ပထမဆုံး element ကအဖြေတဲ့အဲဒါကြောင့်ကျွန်တော်တို့ကအဖြေကိုလိုချင်လို့0လို့သတ်မှတ်လိုက်တာပေါ့နော်အဲ့တော့ကျွန်တော်တို့ကအဖြေမဖြေတာကိုကတကယ်လို့ပြန်လို့ကြည့်နေဆိုလို့ရှိရင်ဒီ index number မှာဒုတိယဟာဖြစ်တဲ့အတွက်1လို့သတ်မှတ်လိုက်ရမယ်ပေါ့နော်ဒီကကိုနောက်ထပ်သုံးချင်တဲ့နေရာလေးမှာရှိရင်3ရအောင်လို့ပါဟုတ်ပြီးတော့ကျွန်တော်တို့စလိုက်မယ်စလိုက်မယ်ဆိုတာကကျွန်တော်တို့ဒီဟာလေးကိုပြန်ပြီးတော့ save မယ်ပြီးရင်ကျွန်တော်တို့ပြန်ပြီးတော့ run ကြည့်မယ် Python 3 network scanner.py ဟုတ်ပြီဒါဆိုကျွန်တော်တို့ဖြေတာပဲရရပါတော့အဲ့မှာဆိုကျွန်တော်တို့သူကထပ်ပြီးတော့ပြောတယ်ကျွန်တော်တို့ပြန်ပြီးတော့ရလာတယ် answer ပေါ့နော်ကျွန်တော်တို့ပြန်ပြီးတော့ဖြေတဲ့ IPA မှာတဲ့ကျွန်တော်တို့ပြန်ရလာတာကဘာလဲ a list of couple ပဲပြန်ရလာတဲ့အဖြေကလည်းနောက်ထပ် list တစ်ခုပဲပေါ့နော်အဲ့ဒီ list မှာဆိုလို့ရှိရင်ကျွန်တော်တို့ပို့လိုက်တဲ့ packet နဲ့ပြန်ရလာတဲ့ answer အဲ့တော့ဒီမှာလည်းကြည့်ရတယ်အဲ့တော့ကျွန်တော်တို့ကမေးလိုက်တယ်ပေါ့နော်တန်းကျွန်တော်တို့ကမေးလိုက်တယ် who has 1ဘယ်သူစီမှာရှိလဲဆိုပြီးတော့ကျွန်တော်တို့ကမေးလိုက်တယ်
အဲ့ခါမှာကျွန်တော်တို့ပြန်ပြီးတော့ reply ပြန်ရလာတာကဒီမှာတန်းတော့1ကတဲ့ငါစီမှာရှိတယ်ငါရဲ့ mail address ကဘယ်လောက်ဆိုပြီးတော့ပြန်ရလာရပါတော့ဟုတ်ပြီးတော့ကျွန်တော်တို့ဒီ net discover 2မှာဆိုလို့ရှိရင်ကျွန်တော်တို့လိုချင်တဲ့ IP mail address ကိုပဲပြပေးရပါတော့ဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီမှာတခြားဟာတွေမလိုချင်ဘူးအဲ့တော့ကျွန်တော်တို့ဒီဟာကိုဘယ်လိုမျိုးပြန်ပြီးတော့စစ်ထုတ်သွားမလဲကြည့်မယ်အဲ့တော့ဒီမှာဆိုလို့ရှိရင် Sandy finish the Sandy 256 packet ပေါ့နော်သူကကျွန်တော်တို့ဒီယာကြီးမပြစေချင်ဘူးပေါ့နော်ကို2 run တိုင်းမှာဒီလိုမျိုးကြီးမလိုအပ်ဖဲနဲ့ပြနေတာမဖြစ်စေချင်ဘူးဆိုလို့ရှိရင်ကျွန်တော်တို့ဘာဖို့ဆိုပြီးတော့ရှိတယ်သူက information ရနိုင်တယ်လို့ပြပေးပါဦးဆိုတဲ့တဘောပေါ့နော်အဲ့တော့ကျွန်တော်တို့ကမပြပေးစေချင်ဘူးဆိုတော့ v က BOSC bubbles equal to FAL SC force မပြနဲ့ဆိုပြီးတော့ကျွန်တော်တို့ကတတ်မှတ်လိုက်ရင်ရပြီပြီးတော့ကျွန်တော်တို့တစ်ချက်ပြန်ကြည့်ကြည့်မယ်ရမရ binary network scanner .by enter ရပြီနော်ဒီမှာဆိုကျွန်တော်တို့ဘာမှpacket သူပို့လိုက်တာလည်းမပြဘူး finish ခုနကလိုစာတန်းနေမပါတော့ဘူးเนาะကျွန်တော်တို့လိုချင်တဲ့ packet လေးကိုပဲရပြီဟုတ်ပြီအဲ့တော့ကျွန်တော်တို့ကပြန်ပြီးတော့ IP address နဲ့ mail address ကိုပဲ test စေအောင်မယ်အဲ့တော့ကျွန်တော်တို့ကဒီမှာ IP ပေါ့เนาะဒီ client ချိတ်ထားတဲ့ client device တစ်ခုချင်းစီတိုင်းအတွက်တစ်ချိန်အလုပ်လုပ်မယ်ဆိုတော့ကျွန်တော်တို့for loop ကိုသုံးလို့ရပါဘူးเนาะ for loop နဲ့ကျွန်တော်တို့သုံးလို့ရတယ် while loop ကြာကျွန်တော်က infiniteဖြစ်သွားနိုင်တဲ့အတွက်ကျွန်တော်တို့ for loop ကိုပဲသုံးတော့မယ်ပေါ့နော်အဲ့တော့ for loop နဲ့ကျွန်တော်တို့က for ပြီးရင်ကျွန်တော်တို့ CLI END client in ANSWER answer ဆိုပြီးတော့ကျွန်တော်တို့လုပ်လိုက်မယ်ပြီးရင်ကျွန်တော်တို့1 2 3 4ဒါက indentation ပေါ့နော်တော့များတော့အဖြစ်တော့ပိုင်းတုံးမှာဒီ semi colon လေးပေါ့နော်ဒီ colon လေး for loop တွေ function တွေwhile loop တွေ try expect တွေမှာဒီ column လေးနဲ့နောက်ကဆုံးသွားတယ်ရှေ့မှာတစ်ချောင်းရှိရ indentation ရကျွန်တော်တို့ space 4ချက်ပေါ့နော်ကျွန်တော်တချို့ပိုင်းတုံး anti မှာကိုကပြင်ထားဆိုလို့ရှိရင်6ချက်8ချက်ကိုကြိုက်လို့ထားရတယ်သူရဲ့ default အနေနဲ့ကတော့ကျွန်တော်4ချက်ပေါ့နော်ပိုင်းချမ်းမှာဆိုလို့ရှိရင်တော့တက်ခုံလိုက်နေရပါတယ်ပိုင်းချမ်းတို့ဘာလို့မှာပေါ့နော်win pro တို့ spider 3လို့လည်းသုံးကြပါဟုတ်ပြီးတော့ကျွန်တော်တို့ client in answer ဆိုတဲ့ကျွန်တော်တို့ list ထဲမှာကျွန်တော်တို့လိုချင်တာက packet send မဟုတ်ဘူးဘာဝဲလိုချင်တာလဲအဖြေဝဲလိုချင်တာပေါ့နော် crack လေးစီကအဖြေမရအောင်တောင်းမယ်အဲ့တော့ကျွန်တော်တို့အဖြေဝဲလိုချင်တာဖြစ်တဲ့အတွက်အဖြေကိုတောက်ထက်စစ်ထုတ်ရမယ်အဲ့တော့ကျွန်တော်တို့ဒီမှာလွယ်ပါတယ် for client in answer ပြီးရင်ကျွန်တော်တို့ကဒီမှာတခါတည်း print ပြလိုက်မယ်ဘာလဲဆိုတော့ CLI END client ဘာလို့လဲဆိုတော့ဒီ answer ဆိုတဲ့ list ထဲမှာဒီမှာကြတော့ကျွန်တော်တို့ကနောက်ထပ် client အဖြစ်ပြောင်းသွားပဲရှိရပါတော့ answer ဆိုတဲ့ဒီဟာကိုနောက်ထပ်နာမည်တစ်ခုထပ်ပေးလိုက်တာ client အဲ့ထဲမှာကျွန်တော်တို့လိုချင်တာက packet send မဟုတ်ဘူး answer အဲ့တော့ packet send ကကျွန်တော်တို့ခုန list ရဲ့ index ရကျွန်တော်ပြောလို့ပဲပထမဆုံး element ပထမဆုံး value ဖြစ်နေတဲ့အတွက်0 answer က1အဲ့တော့ကျွန်တော်တို့ကဒီမှာ client ကို square bracket ထဲမှာ1လို့ပေးလိုက်မယ်ပြီးရင်ကျွန်တော်တို့ဒါကိုပြန်ပိတ်လိုက်မယ် save မယ် run ကြည့်မယ်ပိုင်း3 network scanner.byဒီမှာဆိုကျွန်တော်တို့အဲ့ဒါကိုပြောချင်တာဒီမှာဆိုကျွန်တော်တို့ answer တော့ကျွန်တော်တို့ကစစ်ထုတ်လိုက်တယ်ဒါပေမဲ့ဒီမှာ hazard decimal ပုံစံမျိုးကြီးပေါ့နော်ဒီ share code လိုမျိုးပုံစံမျိုးကြီးဖြစ်နေရဟုတ်ပြီအော်ကျွန်တော်တို့ကနောက်ထပ်လောက်ရမှာကကျွန်တော်တို့ရှေ့မှာကျွန်တော်တို့ packet ကိုကြည့်တဲ့အခါမှာ source တွေ destination တွေပေါ့နော်ဒီ PDSD တွေ PSRC တွေအဲ့ဒီဘော်ဒီကကျွန်တော်ကနားလဲစီကျွန်တော်ဒီမှာဘာမှမထည့်ရဘဲနဲ့ရင်ကပြခဲ့ရပါတော့ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီ answer မှာလဲသူကဒီသူ့ရဲ့ module ကအဲ့တိုင်းပဲဟုတ်ပြီတော့ကျွန်တော်တို့တစ်ခေါက်ပြန်စဉ်းစားမယ်ဆိုတော့ကျွန်တော်တို့က request လုပ်လိုက်တဲ့ဟာကိုဟိုဘက်က response ပြန်တာဆိုတော့ကျွန်တော်တို့ data ရဆိုလို့ရှိရင်ဟိုကျွန်တော်တို့ကလက်ခံတယ်ဒီ data ကိုဟိုဘက်ကပို့တယ်အဲ့တော့ဟိုဘက်ကပို့တော့ဟိုဘက်က source ဖြစ်သွားပြီအဲ့တော့ကျွန်တော်တို့ PSRC ဆိုပြီးတော့ဖြစ်သွားပြီပေါ့နော်ဟုတ်ပြီဒါဆိုကျွန်တော်တို့ PSRC ရယ်ပြ
ပြီးတော့ကျွန်တော်တို့နောက်ထပ်တစ်ခုအနေနဲ့က CLI END client square bracket 1 square bracket dot hardware address ဆိုတော့ HWSRC သူရဲ့ MAC address ပါကျွန်တော်တို့ကတည်ကျင်တာပေါ့နော်ဟုတ်ပြီးတော့ကျွန်တော်တို့ save မယ်ပြန်ပြီးတော့ run ကြည့်မယ်ဟုတ်ပြီဒါဆိုကျွန်တော်တို့တန်းတော့1ရဲ့ပြီးရင်သူရဲ့ MAC address ရဲ့ရသွားပြီပေါ့နော်ခုနကလို့မဟုတ်တော့ဘူး human re ပဲဖြစ်သွားပါပြီဟုတ်ပြီးတော့ကျွန်တော်တို့နောက်ထပ်မွမ်းမံချင်တာကဒီ PDSD equal to ဆိုပြီးတော့ကျွန်တော်တို့ဒီ network range နေရာမှာ user input အနေနဲ့ကကျွန်တော်တို့ argument command line ပုံစံလေးတွားချင်တာပေါ့နော် net discover လိုမျိုး -r -i ဘာညာပေါ့နော်ဟုတ်ပြီးတော့ကျွန်တော်ကဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဘာကိုသုံးရလဲဆိုလို့ရှိရင် DSKP ကိုပိတ်လိုက်တော့မယ် ARG PAR SCR pass ဆိုပြီးတော့ရှိတယ်သူ့ကိုသုံးပြီးတော့ကျွန်တော်တို့ဒီမှာ pass က parser for command line option ဟုတ်ပြီးတော့ကျွန်တော်တို့သူ့ရဲ့ documentation ဒီမှာလာဖတ်ရပါတော့သူကဒီမှာက variant ပါတော့ install လုပ်စီရတော့မလိုပါဘူးဟုတ်ပြီးသူ့ကိုသုံးမယ်ဆိုတော့ import arg prc pass နောက်တစ်ခုအနေနဲ့ကကျွန်တော်တို့ဒီမှာ IP နဲ့ MAC address ကိုကွဲပြားပြစေချင်တာပေါ့နော်ဘယ်ဟာက IP ဘယ်ဟာက MAC address အဲ့တော့ကျွန်တော်တို့ဒီထဲမှာကြတော့ကျွန်တော်တို့ကဒီမှာ PIR IND print IP ဆိုပြီးတော့လုပ်လိုက်မယ်အဲ့တော့သူကို string ပုံစံပြီးရင်တက်ခုံပဲပေါ့နော်တက်ခုံကိုကျွန်တော်က3ချက်လောက်လုပ်လိုက်မယ်ပြီးရင် MAC ADD IESS MAC address ပြီးရင်ကျွန်တော်ဒီမှာလဲတက်3ချက်ခုံမယ် backslash d ဒါဆိုရမလားတစ်ချက်ကြည့်မယ်ခုနက nano network scanner တော့ပိုင်းဟုတ်ပါတယ်အဲ့တော့ကျွန်တော် save လိုက်မယ်ပြီးတော့ပိုင်း3 network scanner တော့ပိုင်းဆိုပြီးတော့ထပ်ကြည့်မယ်ဟုတ်ပြီအဲ့တော့ဒီမှာတက်တစ်ခုပို့သွားရပါတော့တက်တစ်ခုပို့သွားရဲဆိုတော့ကျွန်တော်ဖြတ်လိုက်ရတယ်လွယ်လေးပါ slash d ဟုတ်ပြီကျွန်တော်တို့ပိုင်း3 network scanner တော့ပိုင်းအဲ့ဆိုကျွန်တော်ဒီမှာ user တွေလဲ ဆင်ပြီးသွားပြီပေါ့နော် IP ဆိုပြီးတော့ IP MAC address ဆိုပြီးတော့ MAC address တက်ဖြစ်သွားပြီပေါ့နော်အဲ့တော့ကျွန်တော်ကဒီမှာ argument ခုနကထည့်ဖို့လိုရရဲ့အဲ့တော့ pass မှာကျွန်တော်တို့ဒီမှာ documentation set ပဲပေါ့နော်ကျွန်တော်ကတော့လိုတာကဘာလဲဆိုတော့ဒီမှာ argument တွေကိုအပ်မယ်ပြီးရင်ကျွန်တော်တို့တကယ်လို့လိုအပ်ဒီ argument တစ်ခုထည့်မှ user run ကိုလုပ်မယ်ပေါ့နော်အဲ့တော့ nano network scanner တော့ပိုင်း import pass ဟုတ်ပြီးတော့ကျွန်တော်ကဒီမှာသူ့ကို scan ဆိုတဲ့ function အောက်မှာထားလိုက်မယ်ပေါ့နော်ဒီ network scan ခဲ့တဲ့ဟာအကုန်လုံးကိုအဲ့တော့ကျွန်တော်တို့ကဒီမှာဒါလေးစုံတိုင်း indentation ကျွန်တော်တို့ space default အနေနဲ့တော့ space bar 4ချက်ပေါ့နော်ဟုတ်ပြီးတော့1 2 3 4 1 2 3 4 1 2 3 4 1 2 3 4 1 2 3 4ဟုတ်ပြီကျွန်တော်တို့ဒီမှာသူရဲ့4ချက်ကတော့ဆင်ပြေသွားပြီဟိုက်မှာကျတော့ကျွန်တော်တို့ကဘာဖြစ်နေလဲနောက်ထပ်ထပ်ခံနေတယ်2အောက်မှာနောက်ထပ်2အောက်ဆိုတော့နောက်ထပ်4ချက်ထပ်ပုတ်ပေးရမယ်ဟုတ်တကယ်လို့ကိုကအောက်ကနေစရရဆိုလို့ရှိရင်8ချက်ပေါ့နော်အဲ့တော့1 2 3 4 1 2 3 4 1 2 3 4ဟုတ်ပြီဒါဆိုကျွန်တော်ရပြီအဲ့တော့ function တဘောတရားရခေါ်မှလုပ်မှာပေါ့နော်အဲ့တော့ကျွန်တော်တို့ကဒီ pass ကျွန်တော်တို့ user က command line option နဲ့တုံးတဲ့အခါမှာကျွန်တော်တို့ argument option တွေကိုလက်ခံဖို့ရန်အတွက်ကျွန်တော်က def op dims option ဆိုပြီးတော့ကျွန်တော်တို့ function ရေးလိုက်မယ်ပြီးရင်ကျွန်တော်တို့ကသူ့ရဲ့ဒီမှာ3ပုံ3နေလဲဒီမှာသူ့စီမှာပါရပါတော့။ဒါဆိုကျွန်တော်တို့သူကတော့ parser ဆိုပြီးတော့BB ပဲယူလိုက်တယ်ကျွန်တော်က option equal to arg parc pass dot argu mend argument parc parsers argument parser ဆိုပြီးတော့ကျွန်တော်ယူလိုက်မယ် parc parser ဟုတ်ပြီကျွန်တော်တို့ဒီမှာ optn1 option dot add underscore argu mend argument ဆိုပြီးတော့ကျွန်တော်တို့သူ့ရဲ့dash r ပေါ့နော်ပြီးရင်
ဘာလို့လဲဆိုတော့ကျွန်တော်က network ring ထည့်ပေးရုံပဲပေါ့နော် dash r dash r မဟုတ်ဘူး dash rang ring dash ring အဲ့တော့ကျွန်တော်တို့ခုနကလို Python 3 network scanner တော့ပိုင်းအဲ့တော့ user ကသုံးမယ်ဆိုလို့ရှိရင် dash r ဒါမှမဟုတ် dash ring နဲ့ကျွန်တော်တို့နောက်ကနေ follow by IP address ပေါ့နော်အဲ့တော့ကျွန်တော်တို့ ham သူကတကယ်လို့ hash ခေါ်ကြည့်ရင်ကျွန်တော်တို့ကဒီ option ကဘာအတွက်လဲဆိုတော့ network ring ပေါ့နော် network ring ဟုတ်ပြီအဲ့တော့ဒီမှာကျွန်တော်က example တန်းတော့ 0.1/24 ဆိုပြီးတော့ကျွန်တော်နမူနာပြလိုက်မယ်အဲ့တော့ကျွန်တော်တို့ဒီရှေ့မှာက2 ACD set ပေါ့နော်ဒီ hash ဆိုတဲ့ maximum မှာကြတော့ကိုကြိုက်တဲ့ပုံစံလေးထားရပါတယ်ကျွန်တော်ကတော့ဒီတိုင်းပဲထားလိုက်မယ်အဲ့တော့ကျွန်တော်တို့အနေနဲ့ကဒီ user က hash ခေါ်ရင်ပြဖို့ရန်အတွက်ကိုကြတော့ကျွန်တော်တို့က return option dot pass underscore args ဆိုတဲ့ function လေး return ပြန်ပေးသွားမယ်ပေါ့နော်ဟုတ်ပြီဒါဆိုကျွန်တော်တို့ရပြီတွက်ကြည့်မယ်အဲ့တော့ကျွန်တော်တို့ဒီမှာနောက်ထပ်တစ်ခုကြံသွားတာက sorry ဘာကိုကြံသွားရလဲဆိုတော့သူကဒီ dash ring နဲ့ထည့်လိုက်မယ်ဟာကိုကျွန်တော်တို့ကဘယ်ထဲမှာသွားသိမ်းမလဲဆိုလို့ရှိရင်သူကတော့ဒီမှာဆိုသူကသုံးထားတာကြီးကမီတာဘာတာရောတခြားဟာတွေရောပေါ့နော်ဒီမှာအဲ့တော့1 2 3 4ကြီးလဲသူနမူနာနောက်ထပ်ပြထားပါတယ်အဲ့တော့ dash send လို့သုံးလိုက်တာလေဒီက argument တွေအကုန်လုံးကိုတန်းပေါင်းပေးတာပေါ့နော်ဒီမှာဆို parsers မှာဒီတော့နောက်ထပ် documentation တွေဒီမှာလာပြီးတော့ဖတ်ကြည့်ပါနော်ဟုတ်ပြီကျွန်တော်ဒီမှာတော့ကျွန်တော်ကတော့လိုတာသုံးသွားမယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ကသူကဒီ user ကနေ dash r ဒါမှမဟုတ် dash ring နဲ့တက်မှတ်လိုက်တာကိုဒီ est dash destination နေနဲ့ ing ring ထဲမှာတွားပြီးတော့တိုးလောင်ခိုင်းလိုက်မယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီမှာ function ကိုပြန်ခေါ်ဖို့ရန်အတွက် option equal to ob tims option ဆိုပြီးတော့ပေးလိုက်မယ်ပြီးရင် scan scan မှာကြတော့ကျွန်တော်တို့ကparameter လေးလိုလိုက်ပေါ့နော်ဘာဖြစ်လဲဆိုတော့ဒီ option ကနေရလာတဲ့ ring ကိုဒီ scan ရဲ့ parameter မှာထည့်ပေးမယ်ဆိုတော့အဲ့တော့ scan ရဲ့ဒီ predicate ဒီခွင့်စားခွင့်မိတ်ထဲမှာ range ring လို့ထည့်လိုက်မယ်ပြီးရင်ကျွန်တော် pds ဒီမှာပြင်လို့ရပြီပေါ့နော် range ring ဟုတ်ပြီအဲ့ကျွန်တော်တို့ဒီ option ကနေရလာတဲ့ ring ကဒီ option တွေကိုရင်ဝင်မယ်အဲ့ option ကနေမှကျွန်တော်တို့ scan ရဲ့ parameter ထဲမှာထည့်ပေးလိုက်ရင်ရသွားပြီပေါ့နော်အဲ့တော့ option option dot range ring option dot ring ဟုတ်ပြီဒါဆိုရမယ်ထင်ပါတယ် run ကြည့်ရပါတော့ဆေးလိုက်မယ် Python 3 network scanner .py dash a ဒီမှာတော့ကျွန်တော်တို့ dash 8နဲ့ hash ခေါ်ကြည့်တော့ dash r dash r နဲ့ ring တက်မှတ်ပြီးတော့ to send network ring example /24 ဟုတ်ပြီတော့ကျွန်တော်တို့ dash r တန်းတော့ကျွန်တော်ရဲ့ network ring ကိုတက်မှတ်ပေးလိုက်မယ် 1/24ဒီမှာဆိုကျွန်တော်တို့ output ပြပေးပေါ့နော်ဒါဆိုကျွန်တော်တို့ command line အနေနဲ့ run လို့လည်းဆင်ပြေသွားပြီဒါပေမဲ့သူ့ကိုလှလှပပလေးတစ်ခါလေးဖြစ်စေခြင်းနဲ့ကျွန်တော်ကအဲ့တော့ကျွန်တော်တို့ဒီမှာ print မှာ error တက်တာကဘာလဲဆိုတော့နည်းနည်းလေးခြားစေချင်တာပေါ့နော်အဲ့တော့ကျွန်တော်က print ဆိုပြီးတော့ဒီ dash ကို20လောက်ပြခိုင်းလိုက်မယ်ဒါဆိုရင်တော့ဆင်ပြေလောက်ပြီပြီးရင်ကျွန်တော်ကဒီမှာ color လေးထည့်ခြင်း color rammer ကိုသုံးရတယ်အဲ့တော့ကျွန်တော်တို့ import co ဒီမှာကျွန်တော် from con လို့ im color row မှာ imp ကဒီ import ind init 4ပေါ့နော်သူ့ရဲ့ module လဲကျွန်တော် Google glue မှာရှာရတယ် con လို့ im color row မှာဆိုရှာလိုက်ရင်သူ့ရဲ့ documentation ရှိလိမ့်မယ်ပေါ့နော်ဒီမှာထုံးစံတိုင်းပဲသူကကြတော့ကျွန်တော်တို့Python ရောင်နေထည့်ဖို့ပေါ့နော်ရောင်နေထည့်ဖို့ color code တွေနဲ့လည်းရှိရယ်ဒီမှာသူ့ရဲ့ install က pip command နဲ့သုံးရပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်ကဒီ
found ရဲ့ color ကိုပဲသုံးတော့မှာပေါ့နော် found ရဲ့ background တွေမသုံးတော့ဘူးဆိုတော့ဒီမှာဆိုကျွန်တော်တို့ red green ရဲ့ကျွန်တော် magenta ရဲ့အသုံးများတယ်ကျွန်တော်ကအဲ့တော့ကျွန်တော်တို့ဒီမှာ inid inif function ကိုဒါကတော့သူ့ရဲ့ပုံမှန်အတိုင်းပဲစပေးရမယ်အနီရောင်အတွက်က red equal to fg ore 4 dot ig eg dg 4 dot red ပေါ့နော်ပြီးရင်ကျွန်တော်တို့ gren green equal to fg ore dot 4 dot green green 4 dot ဆိုပြီးနောက်ကအကုန်ကြီးပဲပေါ့နော်ပြီးရင် ma gen magenta equal to foi 4 dot ma gen magenta ဟုတ်ပြီးတော့ကျွန်တော်တို့ ip mac address မှာကျွန်တော်တို့က print ဆိုတဲ့ဒီ parenthesis ထဲမှာကျွန်တော်တို့က double quote ရှိမှာ f နဲ့ရေးပေးလိုက်မယ်သူကဘာလဲဆိုတော့ format နဲ့ရေးပေးဖို့ပေါ့နော်ပြောလိုက်တာformat နဲ့ရေးပေးပါပြီးရင်ကျွန်တော်တို့သူ့ရဲ့ format မှာအရောင်ကဘာလဲဆိုတော့ ip mac address ကိုကျွန်တော်တို့က id red သုံးလိုက်မယ်ပြီးရင်ကျွန်တော်တို့သူ့ရဲ့ဟိုဟာမြင်းချောင်းလေးတွေတားထားတာကိုကြတော့ magent magenta အဲ့တော့ကျွန်တော် curly bracket ထဲမှာဒီ magenta ပေါ့နော်တွန်းငွေးထဲမှာကျွန်တော်တို့ဒီ 4 dot red တွေကိုပေး equal ဆိုပြီးတော့ပေးခဲ့တဲ့ name တွေထည့်ပေးရမယ်အဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင်ဒီ list ထဲကပြန်ထုတ်ထားတာတွေကိုကြတော့ကျွန်တော်မပြတ်စေချင်ဘူးအဲ့ခါမှာကျွန်တော်တို့ဒီမှာ plus sign နဲ့ double quote တွေကိုပြန်ဖြုတ်လိုက်လို့ရပြီဒီရှေ့ကနေကျွန်တော်တို့ကရှေ့နောက်ကနေ single quote ဒါဆို string ဖြစ်သွားမှာပေါ့နော်အဲ့တော့ string ဖြစ်သွားမှာကိုကျွန်တော်တို့ကသူ့ရဲ့ format နဲ့ရေးပေးဖို့ပြောထားဆိုတော့ပုံမှန်အတိုင်းပဲ curly bracket နဲ့ပြန်ပြီးတော့ဒီသူ့ရဲ့ variable မူလ value တွေပြန်မသွားအောင်ဒီဟာလေးခံလိုက်ဘာဖြစ်လဲဆိုတော့ f ပါလို့ပေါ့နော် format အတိုင်းပဲရေးပေးသွားမယ်ပြီးရင်သူ့ကိုကြတော့ကျွန်တော်တို့က green green ဟုတ်ပြီဒါဆိုစင်ပြေသွားလောက်ပါဆေးလိုက်မယ်ပြန် run ကြည့်မယ်ပိုင်း3လေး network scanner.py ဒီမှာဆိုကျွန်တော်တို့ဘာမှမပြဘူးဘာဖြစ်လဲဆိုတော့ hair လည်းမခေါ်ထားလို့ပြီးရင် ring လည်းတတ်မှတ်မထားလို့ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့က dash r 10.10.10.1/2430ခွင့်ရှိပါတယ်ဒီမှာ color လေးနဲ့ဖြစ်သွားပြီနော် design color လေးလဲဆင်ပြီးသွားပြီအဲ့တော့ဒီမှာဆို ip mac address မှာအနီရောင်လေးပြီးရင်ခရမ်းရောင်လေး magenta လာတယ်ပြီးရင်ကျွန်တော်10.10.1အစိမ်းလေးပေါ့နော်အဲ့တော့နောက်တစ်ခုအနေနဲ့ကကျွန်တော် user ကနေဒီတိုင်းကြီး run လိုက်တဲ့ခါမှာprogram အလုံးမလုံးတယ်လို့ပဲဘာမှမပြဘူးပေါ့နော်အဲ့အတွက်ကျွန်တော်တို့က nano network scanner ပြင်အောင်မယ်တခါတည်းပြင်ခဲ့လိုက်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာ scan ဆိုတဲ့ function ကိုကျွန်တော်တို့ကခေါ်လိုက်မှဒီ network scanner ကစမှာပေါ့နော်အဲ့တော့ကျွန်တော်တို့ option မှာကျွန်တော်တို့အနေနဲ့ဒီ range ဆိုတဲ့ option ကို user ကထည့်မှတ်ထားရင် help message ပြမယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့က if not obtion option .range range option .range ကိုကျွန်တော်တို့ blank ပေါ့နော်ဒီတိုင်းကြီးတန်ဖိုးကအလွတ်ကြီးဖြစ်နေမယ်ဆိုလို့ရှိရင်ဆိုပြီးတော့ကျွန်တော်တို့ကလုပ်လိုက်မယ်ပြီးရင်ကျွန်တော်တို့ကဒီ option .range ကိုတကယ်လို့ user ကသတ်မှတ်လိုက်တယ်ဆိုလို့ရှိရင်ကြတော့နောက်ထပ် scan ဆိုတဲ့ process ကိုလုပ်မယ်ပေါ့နော် if option .range range option .range ဆိုတဲ့ option range ကိုကျွန်တော်တို့ user ကပါမယ်ဆိုလို့ရှိရင်တော့ scan browser ကိုစလို့ရပြီမပါဘူးဆိုလို့ရှိရင်ကျွန်တော်တို့ဘာကိုလုပ်ခိုင်းမလဲနည်းနည်းကြည့်အောင်1 2 3 4 obtion option ဒီမှာကြတော့ကျွန်တော်တို့က arg parsc pass args ဆိုပြီးတော့လုပ်လိုက်မယ်1 2 3 4 arg parsc equal to arg parsc argu argument parsc ဒါဒီတိုင်းစမ်းရေးကြည့်မယ်ပေါ့နော်
အဲ့တော့ကျွန်တော်ကဒီမှာ ARG လို့ပဲရေးလိုက်တော့မယ် ARG တော့စင်ပြေလားမပြေလားကြည့်ကြည့်မယ်အဲ့တော့ Python လေး network scanner တော့ blind ထားကြည့်မယ်ကိုတီအစင်မပြေသေးဘူးเนาะ blind ထားလဲ program အလုံးမလုပ်သေးလို့အဲ့တော့ပြန်ပြင်ရေးကြည့်မယ်အဲ့တော့ကျွန်တော်တို့ head ခေါ်တဲ့ message ကိုကြည့်လိုက်မယ် -8 သူ့ရဲ့ head message ကို copy ကူးထည့်လိုက်လို့လည်းရအောင်เนาะအဲ့တော့ကျွန်တော်ဒီဟာကိုကျွန်တော်တို့ copy ကူးလိုက်မယ်ဟဲ copy paste တက်လို့ပါအဲ့တော့ copy ပြီးရင် nano network scanner တော့ဟုတ်ပြီအဲ့တော့ကျွန်တော်တို့ copy ကူးလိုက်မယ်ပြင်ဒီဟာကိုဖြတ်လိုက်မယ်တကယ်လို့ option ကိုမတတ်မှတ်ခဲ့ဘူးဆိုလို့ရှိရင်ဆိုပြီးတော့ကျွန်တော်တို့က PRIN ဒီ print ပြီးရင်ကျွန်တော်တို့ single quote 3ခုအစ3ခုအဆုံးဟုတ်ပြီသူ့ထဲမှာကျွန်တော်တို့အနေနဲ့ paste လိုက်မယ် save မယ် clear Python 3 network scanner တော့ဟုတ်ပြီဘာလို့ရှင်မထည့်ရ run ကြည့်မယ်ဒီမှာ hair message လေး auto ပြပေးရဟုတ်နော်ဒါဆို simply right copy paste ဒါအောင်မြင်သွားပြီပေါ့နော် -h ထည့်လဲ message ကအတူတူပဲသူ့ရဲ့ dash r တန်တော့ 1/24 လို့ range တတ်မှတ်လိုက်ရင်နော် network browser scan တဲ့ browser အလုပ်လုပ်မယ်ပေါ့နော်ဒါဆိုကျွန်တော်တို့ program အောင်မြင်သွားပါပြီဟုတ်ပြီဒါကိုကျွန်တော်နားလဲကြမယ်လို့ထင်ပါတယ်ဒီနောက်ထပ်ရေးခြင်းတဲ့တူပုံစံတွေကိုလည်းကျွန်တော်ပြောလို့ပဲဒါခုနက module တွေ skip ပြီးတွေကိုက command line argument မှာပို့ပြီးတော့အထားကြရေးသုံးပါခြင်းဒီခုနက upburst တွေကိုကျွန်တော်သုံးဖို့ရည်ညွှန်းလိုက်ပါရနော်ဒီ color roma ကောက်ဒီ color လေးထည့်ဖို့ပေါ့နော်တူလဲသုံးတော့ဝင်တယ်ဟုတ်ပြီတော့ကျွန်တော်ဒီ video လေးမှာတော့ဒီလောက်ပါပဲခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်